အလုံးမဲမင်္ဂလာပါရှင်အချမ်းမြန်မာ YouTube Channel ရာနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုပါရရှင်ပရိသတ်တွေအတွက်ဤစနေနေ့တိုင်းမှာဆေးဝင်စားပွဲရကောင်းတဲ့ဇလံကောင်းများစွာကိုတင်ဆက်ပေးနေပါရှင်ဒီနေ့မှဆိုရင်လေဆိုင်းဆရာတကုန်းရေမြှားရှိတာထရီစမ်းချေတော့ဂလေစားဆိုတဲ့ဇလံအစအဆုံးကိုတင်ဆက်ပေးတော့ပါပါရှင်ဟုတ်ကဲ့ရှင်တင်ဆက်မှုမစတင်ခင်ပါ Tomorrow ရဲ့ channel ကို like and subscribe လေးလုပ်ပြီးပြီးတော့အတိတ်အတိတ်တော့ဇာတ်လမ်းတွေတင်နိုင်သိရှိစေနိုင်မို့အတွက်ကိုတော့ဘီနာကာနူတီခေါင်းလောင်းလေးတစ်ချက်နှိထားပေးပါရှိ။ကုလေးမောင်နဲ့မလေးခင်တို့မှာညီအကိုမောင်နှမအရင်းတွေဖြစ်ကြတယ်။အကိုဖြစ်သူမောင်လေးမောင်အသက်30ရှိတဲ့အချိန်မှာမလေးခင်ကတော့အသက်20တာရှိသေးတယ်။မောင်လေးမောင်ဟာအရက်ပုတ်ပြီးအတန်ငယ်လက်ပြင်ကုန်းနေအလွန်လှိွေတေးကွေးတဲ့လူတစ်ယောက်တည်းဖြစ်တယ်။နှမဖြစ်သူမလေးခင်ကတော့ တာမဖြူမညိုမြတာရှိပေမယ့်အချိုးအစားကြရင်ကိုလုံးကိုပေါက်ရှိပြီးတော့လှပတယ်လို့မဆိုနိုင်စီကောင်းမှုယောက်ျားတွေကိုဖိတ်ခေါ်နေတဲ့ကဲ့သို့ချိုးတာရွှင်ပြတဲ့မျက်နှာမျိုးရှိသူဖြစ်တယ်။မိပါရီတည်ဆုံသွားပြီးတော့မောင်လေးမောင်ဟာစာပို့လူလီရုံးပြတာအခွန်တော်စည်ရုံးစည်တိုးလိုက်စည်ရဆပီးဖြစ်တယ်လို့လောက်ကိုင်းစားတောက်ခဲရရာနှမဖြစ်သူမလေးခင်ဟာစည်းသေးဘဝကနေ ဆော့အဖွဲတဖွဲမှာရိမ့်တမဖြစ်ခဲ့တယ်အဲ့ဒီလိုရှိစဉ်အနောက်ဘက်မှာဩဇာတိတ်ကမနဲ့ပြေစုံနေဟိုတယ်ပိုင်ရှင်တဦးရေမထင်မရှားတိမ့်ပိုက်ထားခြင်းခံခဲ့ရရေရိမ့်တမအလုကတော့အတော်တန်အောက်ကြတယ်လို့ယူဆကြပေမဲ့မောင်လေးမောင်ရဲ့စိတ်မာတော့စင်ကြတဲ့အတံမွေးမှုတစ်ခုဖြစ်လို့သူခုမှပြင်ညာလေးလောက်မှတည့်ရယ်လေးဖြစ်တယ်လို့ယူဆပြီးသဘောတူခဲ့တယ်ဒါပေမဲ့အဲ့ဒီအလုက ပစံကျင်းငွေပေါ်၍ရတော့ဟိုတယ်ဇပွဲထိုးအလုပ်သူကူပြောင်းခဲ့ပြီးတော့အဲ့ဒီဟာတဆင်ဟိုတယ်ပိုင်ရှင်ကအငဲအနှောင်းအဖြစ်နဲ့မထင်မရှားတိမ့်ပိုက်ထားတယ်လို့ကြားသိရတဲ့အခါမောင်လေးမောင်ဟာဆက်ဆက်ခါမျှအတင်းနာမိတယ်ဒါပေမဲ့မလေးခင်ဟာသူ့အလုပ်သူ့အကင်နေသူ့ကိုသူ့ပိုင်တော့မိမကြီးဖြစ်နေပြီဖြစ်လို့ဘယ်သူမှမတက်နိုင်ဘူးတနီမှာမလေးခင်ဟာမိမိကိုကိုမိမိတက်တီချောင်းကြားသိရလို့မောင်လေးမောင်ဟာငယ်စဉ်ကဖြစ်အပြက်တွေ ပြန်ပြန်အောင်မိကပူပန်မိရှာတယ်မိမိကိုယ်တိုင်စင်းရဲလို့ထောက်ပံ့ကြည့်ရှုခြင်းမပြုနိုင်တာကြောင့်နှမဖြစ်သူဟာဟိုတယ်ဇပွဲတို့ဘဝကိုရောက်သွားရတဲ့အကြောင်းနောက်ဆုံးမှဟိုတယ်ပိုင်ရှင်ရဲ့အငငိအနှောင့်ဖြစ်ပြီးတော့မိမိရဲ့ဘဝကိုအခုလိုတနာဇပွဲဆက်သိမ်း၍တွားရရှာရတဲ့အကြောင်းတွေကိုစဉ်းစားမိတဲ့အခါတာလူပင်စိတ်မကောင်းဖြစ်မိတော်တယ်ထိုထက်ပို၍စိတ်မကောင်းဖြစ်မိတဲ့အရာဟာမလဲခင်တန်းကနေသူမသိမိ သူရဲ့လက်ရည်နဲ့ပို့လိုက်တဲ့စားတစောင်းနဲ့ပါစယ်တုတ်ကလေးပေါ်မှာရေးသားထားတဲ့လက်ရည်ဟာမလေးခေရဲ့လက်ရည်ဖြစ်ကြောင်းမောင်လေးမောင်ကောင်းစွာသိရှိတယ်။မလေးခေဟာအစိတ်ခွက်ကိုမကြိုက်မီသူရဲ့လက်ကလေးနဲ့အဲ့ဒီစာကိုနောက်ဆုံးရေးခဲ့ဟန်တူပါလေ။မောင်လေးမောင်ဟာစားအိုအကြိမ်ပေါင်းများစွာထက်ခါထက်ခါဖတ်ရွေ့ကြည့်တယ်။ဆွေမျိုးญาတိဟူ၍မရှိဘဲမောင်နှမနှစ်ယောက်တည်းသာရှိနေတဲ့မောင်လေးမောင်ဟာလောကီမှာချစ်ခင်တွေ့တာရမယ်သူဆိုပြီးတော့လည်းမရှိတော့ဘူး။ ခေါတယ်ဇပွဲတို့ဆိုဒီမှာစားတောက်ဖွဲရီကိုဇပွဲပေါ်သူတာမန်ချပေးရတဲ့အလို့မဟုတ်ပဲယောက် जा ဧည့်သည်များအားဤနေရာသို့နောက်တစ်ခြင်းထပ်၍လာခြင်းအောင်အမျိုးမျိုးသောနိပရိယေနေမြူဆွဲသွေးဆောင်ရသောအလို့ဖြစ်နေတယ်။ပထမမှအလို့ကိုပို့ဖို့ဆဆထိမ်မှတ်မိတော်လေရက်အနည်းငယ်မျှကြာသောအခါဆက်စုပ်ညငွေလာလို့မလေးခင်ဟာအလို့ကထွက်ဖို့စန့်ရှင်ထံအခွင့်တောင်းနေရာအဲ့ဒီအခါမှဟိုတယ်ပိုင်ရှင်ဟာ မရိခေငိုချော့မောနူးနက်ခါတချက်ခုံနှစ်ချက်ပြက်တိမ့်ပိုက်လိုက်ချင်းဖြစ်လေတဲ့ဟိုတယ်ပိုင်ရှင်ဟာလေအချားသူမဟုတ်မောင်လေးမောင်နဲ့ငေစင်းကတရွာတဲ့တကြောင်းနဲ့နေခဲ့ဘူးတဲ့ချက်ကြီးဆိုသူဖြစ်လေတဲ့ချက်ကြီးဟာအရဲ့အမောင်မြတ်မသွားချင်ပြီးတော့အောင်းကုံဗလာနဲ့ပြေစုံနေကျောင်းလေးစင်းကပင်သူ့နဲ့အားချင်းမများတဲ့เจ้าသားကလေးတွေအပေါ်မှာအနိုင်ကျင့်တတ်တဲ့မောင်လေးမောင်ဟာငေစင်းကပင်လီလီကင်ကဲတငယ်တစ်ယောက်ဖြစ်ရာ ချက်ကြီးရဲ့အနိုင်ကျင့်မှုမတရားနှင်ဆဲမှုတွေကိုအချားသူတွေထအချားเจ้าနာများထပူရွိခံရသူဖြစ်တယ်။တခါမှတရက်တီးကိုပြစ်ချလိုက်တဲ့မောင်လေးမောင်ရဲ့ဂဲတလုံးဟာချက်ကြီးရဲ့ဥကောင်းကိုမတော်တဆထိမှန်လေရာချက်ကြီးဟာမောင်လေးမောင်ရဲ့မျက်နှာကိုလက်တီးနဲ့တစ်ချက်ဆွ၍ထိုးလိုက်တယ်။ချက်ကြီးရဲ့ဥကောင်းဟာဖူးယောင်ယုံမျှပူးယောင်၍တော်တော်လေးမောင်လေးမောင်ရဲ့နှက်ခေါင်းဟာအယိုးကျိုး၍တော်ပြီးတော့ ကလာနီးပါးမြဖုံကြီးကစေဝါကုသပေးရလေတဲ့အဲ့ဒီလိုနဲ့မောင်လေးမောင်ရဲ့အဲ့ဒီလိုနဲ့မောင်လေးမောင်ရဲ့နှကောင်းဟာအလဲမအတန်းငယ်နေလျက်ရှိနေလေတဲ့တကြိမ်မှလဲချက်ကြီးဟာမောင်လေးမောင်ရဲ့လက်ဝဲဘက်လက်ကိုကြည်စားသလိုနဲ့နောက်မှလိန်ဖူးရမောင်လေးမောင်ဟာအသက်ကြီးတဲ့အတီရာတိဥတုအီတော်အခါများမှာလက်မောင်းတစ်ဖက်ကိုက်လျက်နေခဲ့လေတဲ့ကြီးပြင်းလာချလိုမိမိတို့အလုတ်အကင်နဲ့ မိမိကိုရှိနေကြတဲ့အခါမောင်လေးမောင်ဟာကောင်းမွန်စွာအတန်မွေးမြူနေထိုင်နေနှင့်အမြချက်ကြီးမှာအနောက်ပိုင်းရှိတရုတ်ကလည်းများတို့လှဲ့လဲကြဆားကနောက်ဆုံးဆူခိုးတိုက်ခိုက်ခြင်းဆရီမကောင်းမှုအမျိုးမျိုးနဲ့အတန်မွေးဝမ်းကြောင်းရှာဖွေခဲ့လေတဲ့အဲ့ဒီလိုနဲ့သုံးနှစ်အတွင်းတရုတ်နဲ့တရုတ်တွဲဆောင်ခဲ့ခြင်းမရှိဘဲချက်ကြီးဟာမိမိရဲ့နှမမလေးခင်နဲ့အကျောင်းပါရည်ဆိုတဲ့တရင်ငူတော့မောင်လေးမောင်ချားရတယ် အဲ့ဒီနောက်၆လခန့်ကြာကြာရှိတဲ့အခါချက်ကြီးဟာမိမိရဲ့နှမကိုစွန့်ပြစ်လိုက်ပြီးဆိုတဲ့တဲ့နေမရှိမနှောင်းမှပဲမလေးခင်တဲ့ရင်ကိုကြားရတယ်။အဲ့ဒီနေ့မှာပဲစားရိတ်ကမလေးခင်လက်ရင်းနဲ့ရေးလိုက်တဲ့စားတဆောင်ကိုပါစယ်ထုပ်ကလေးနဲ့အတူရရှိခဲ့တာဖြစ်လေတယ်။စားမှာချက်ကြီးဟာမိမိအားစွန့်ပြစ်လိုက်ကြောင်အဲ့ဒီအခါမိမိဟာကဘာပေါ်မှာအကိုရင်တယောက်သာကြိရှုဆောင်းဆောင်မိသူရှိသည့်မှန်တော်လဲအကိုအားမျက်နာမပြဝွန်တော့ပဲ မိမိရဲ့စိုးရွားညဉ့်ညံ့လာတဲ့ဘဝကိုအစိုက်စင်းနဲ့အဆုံးတတ်လိုက်ရကြောင်းဖြင့်ရေးသားထားတယ်။ပါစယ်တုတ်ကလေးဟာချက်ကြီးနဲ့ပေါင်းသင်းနေထိုင်ရတဲ့၆လအတွင်းမိမိဘဝဖြစ်စဉ်တွေကချက်ကြီးရဲ့အပေါင်းအသင်းတွေလူသက်ခိုင်းနေဓမြခိုင်းများမှာပါဝင်နေချက်ကြီးရဲ့အပေါင်းအသင်းတွေမိတိနဲ့မိတိရက်မိတိနေရာမှာချက်ကြီးနဲ့သူ့ရဲ့တပည့်တပန်းတွေဟာမိကိတူတော်ရာဇဝတ်ဖြစ်မှုကိုကျူးလွန်ကြကြောင်းကိုအတ္တိအကျရေးသားဖော်ပြထားတယ်။ တရအပြင်ရန်ကုန်မြို့ပေါ်မှာလျှို့ဝှက်စွာတီထောင်ထားတဲ့ကလပ်တွေဘိန်းနဲ့ရွှေချောင်းများခိုးသွင်းသည့်နေရာဌာနများနဲ့နာမည်ကြီးလူဆိုးများရဲ့အမိနေရဲ့လက်စားများပါရှိနေတယ်။လူဆိုးများနာမည်ဆင်းရင်ပြစ်မှုကျူးလွန်တဲ့နေရာတွေမှာမောက်ဆိတ်ဆိုသူရဲ့အမိဟာမကြာခဏပါရှိတယ်။အဲ့ဒီတိုင်ရာကြီးနေစင်မှတ်တမ်းစာအုပ်ကလေးမှာရဲဘတ်တို့ရောက်ရှိသွားကလုံစွားပင်အုံဝင်ပြီးလိမ့်မယ်။မာလီခင်ရဲ့အာသူဝမှာ စေဦးစီမတုတ်တန်တို့ပို့ဆောင်ရလိုမလေးခေနေထိုင်ခဲ့တဲ့အိမ်ကိုတောင်မောင်းလေးမောင်မတိရဘူးအာသူဘာမှာမောင်းလေးမောင်ဟာကားတစီငှားပြီးတော့ရုပ်ဖြောက်၍ပို့ဆောင်ခဲ့ရာချက်ကြီးကိုအရေးအယောင်မြတ်မတွေ့ရဘူးအကယ်၍တွေ့စီကားမူးမိမိနဲ့73နှစ်တိုင်တိုင်ကွဲကွာနေခဲ့သူဖြစ်လို့မှတ်မိကောင်းမှမှတ်မိပေမည်အာသူဘာကိစ္စပြီးစီပြီးနောက်မောင်းလေးမောင်ဟာမိမိအားအမြင်ညှော်ချပြတာဩဝါရာပေးနေသူ ဆရာတော်ဦးစန္ဒီမှာအကြောင်းကိုသွားရောက်တယ်။မောင်လေးမောင်ဟာဆရာတော်ကိုမိမိရဲ့ဘဝခရီးတစ်လျှောက်မှာတွေ့ကြုံရတဲ့ကြည်ကွယ်ဝမ်းနေပွေအဖြစ်အပျက်တွေတကွမိမိရဲ့နှစ်မမလေးခင်တေစုံးရပေါင်းအကြောင်းတွေပေါ့။ရှောက်ထားပြီးတော့မလေးခင်ရဲ့စာနဲ့တကွမှတ်တမ်းစာအုပ်ကလေးကိုပါဆရာတော်ကိုပြတာတယ်။အဲ့ဒီခါမှာဆရာတော်ဟာတက်ပြင်းတစ်ချက်ချလိုက်ပြီးတော့อืมငါလဲဒီကလေးမအကြောင်းသတင်းတန်တန်တော့ကြားတယ်ကွ။ ရိုးဟိုတယ်ဆိုင်းရောက်နေတလို့လို့ပျက်စီးနေတလို့လို့ကြားရတယ်ချက်ကြီးဆိုတော့အကောင်အเจ้าတော့ငါအတိဒါပဲဒီကောင်ကငငယ်ကလေးကလေးကစိုးချင်ခိုးချင်ညံပါလာပြီတော့အခုအသက်အရွယ်ကြီးမှရံကုန်ရောက်လာတော့တာစိုးနေတာပေါ့ကိုးဒီအကောင် ਨੇ အเจ้าပါတယ်ဆိုတာတော့ငါမသိဘူးကြားလေမကြားဘူးမင်းကလေကြောက်မယုတ်တာ၄၅၆လားရှိနေတော့၄၅၆လားရှိနေတော့အခုမင်းပြောမှသိရတော့တာပဲဒီလိုပေါ့ကိုး မင်းတို့ငါတို့ဖြစ်လာတဲ့လူပုံဟာဒုက္ခကြီးပဲမဟုတ်လား။တူတူငါငါဘယ်သူမှမကင်းနိုင်မို့တရားနေတာဖြီပေတော့ပြီးတော့ပြုတ်ပြင်လို့မရတဲ့အတိတ်ကိုအသာထားပြီးရှေ့ကိုဘယ်လိုလှမ်းရမလဲဆိုတာသာစဉ်းစားဖို့ကို။အော်အထက်မင်းအကွယ်အညီလိုချင်ရင်ကြော်တင့်ဆိုတဲ့အကောင့်သိတယ်မဟုတ်လား။ဒီကောင်စုံတော့ဘက်မှာအမှုထမ်းနေတယ်လို့ကြားတယ်။ဒီအကောင့်တိုးရွာတာပဲ။ငွေငွေတုန်းကမင်းတို့အိမ်နဲ့တဲ့အိမ်မဲချားတယ်လी။မိွှေဆွေစင်းရဲ့တကြော်တင့်လी။ แม่ม่าตะเบะรอตีบาเร่พะยาเอเออะจ้องสิหิ่นตุ๋สีตวอปอก๋วยมิงอะจันกาวญานกาวเป้ไหนมาเล่เมงงเงะตรงอ่ะดีอะกาวมิงน่ะมะมิเล่คินโกไอ้มะตันฉะเตก๋วยตูรุ2หยกจ้องနေบะเป้มะဟို့ลาแม่ม่าพะยาเอเอจ่อติสีดาตวอตูก็งงเงะกระเดะอ่ะตอตอญานปัญญาท่แหม็ดเตอะกาวก๋วยดาจ้องปลိတ်บะหยอกตวอดาบิเมจ่อติงาฉะจี้โกเตยเอามาตะไหนมาบุฉะจี้หาเตย่มาเป้พะยา ပါနာတိပါတာကံဆိုတာအ mittent ကြီးလေးတွေဆိုတာတကာလေးမောင်အတိပဲမှန်ပါ रे ဖရာတိပါ रे တပေတော့ထိန်းသိမ်းခဲ့ပါ रे ဒီဘဝမှာမချိုးမပေါက်ရအောင်တစ္စာပြုထားပါ रे ဒါပေမဲ့ချက်ကြီးဟာတေမဖြစ်မယ်ဖရာဒီတော့တကာလေးမောင်ဟာချက်ကြီးကိုတတ်ဖို့စီမံပြီးပြီပေါ့မောင်လေးမောင်ဟာဆရာတော်အားတစုံတရာပြန်ရွေးမလျှောက်ထားပဲဥကောင်းကိုငုံငေါချက်ကြီးတေရမယ်တေရမယ် ပေနီးနဲ့မဆိုတေးရမယ်လို့သာစိတ်သေးမှရေရွတ်ရက်ရှိနေတယ်။တကာလေးမောင်ဟာငေစင်ကလေးကပဲကံငါးဘွားကိုခါဝိပစိုးကဲ့သို့လုံကျုံအောင်စောင့်ထင်းနေတယ်။ဒီတော့ပါနာတိပါတာကံကိုမောင်လေးမောင်မကျူးလုံမှုဆိုတာကြောက်တိတယ်။မှန်ပါတယ်ဖေဟာမောင်လေးမောင်ရဲ့စိတ်သေးရတော့ချက်ကြီးတေးရမယ်။ချက်ကြီးတေးရမယ်လို့စဉ်းစားရက်ပင်ရှိနေတယ်။ဆရာဖုံးတော်ကြီးထံမှထွက်ခဲ့ပြီးနောက်မောင်လေးမောင်ဟာလမ်းရှိရခင်းက မိမိအလုတ်လုတ်ခဲ့ဘူးဒီဥပိုးအောင်ဘရာသာကုံစုံဆိုင်ကိုတွားနေတယ်အဲ့ဒီကုံစုံဆိုင်မှာဥပိုးအောင်ဥပိုးတောင်နေဥပိုးမောင်ဆိုသူညီအကို၃ယောက်ပိုင်ဆိုင်နေတယ်မောင်လေးမောင်ကမိမိမှာအတော်မင်းစက်တဲနေတသဖြင့်ရခင်းကလုတ်ခဲ့ဘူးစည်ဤအလုတ်ကိုပြန်၍လှုပ်လှောပါကြောင်းပြော့ပြတဲ့အခါဥပိုးအောင်ဟာရခင်းကပင်မောင်လေးမောင်ရဲ့ရိုးဖြောင်းចောင်းကိုတိရှိခဲ့ဘူးတဲ့အပြင်လူဟောင်းတစ်ယောက်ဖြစ်တဲ့အတိုင်းချက်ချင်းမိအလုတ်ပေးလည်တယ် လောက်ရမဲ့အလုတ်ဟာဆက်ရည်အလုတ်တော်မကစိုင်ပိတ်ချင်းအသည့်ကုညီရောက်ချဖို့နေစိုင်ဖွင့်စိုင်ပိတ်အလုတ်တွေကိုလှုပ်ဖို့ဖြစ်တယ်။နေတိုင်းမို့အင်ကိုလေစိုင်ကိုမနီးမဝိမှကြီးစုဆောင်းရှောင်းနိုင်မို့ကုံမင်းကြီးမျက်နှာချင်းစိုင်တိုက်တိုက်ဒုတိယထက်ရှိအတော်အတန်ခန်းနားတည့်ရတဲ့အခန်းတခန်းကိုပေးလီတယ်။မောင်လေးမောင်ရဲ့အလုတ်ဟာစိုင်ကိုမနဲ့ရှင်နာရီဖွေးရမှာဖြစ်ပြီးတကားတော်ကိုမောင်လေးမောင်ကိုပေးရထားလီတဲ့ မနစယ်နေအီမှာဥပိုးမောင်ကုညာန်လိုက်လာပြီးတော့နောက်မကြာမီအလတ်ဖြစ်သူဥပိုးတောင်ရောက်လာတယ်။နောက်ဆုံးဥပိုးအောင်ရောက်လာပြီးတော့ဆိုင်ကိုညီ၁၀နှစ်အထိဖွင့်ထားလေတယ်။မောင်လေးမောင်ဟာညနေ9နာရီခွဲမှအလုပ်ကဆင်းပြီးညစာစားတော့ပြီးနောက်7နာရီမှ10နာရီအထိကုညာရပြန်တယ်။မောင်လေးမောင်နေတဲ့အခန်းဟာအေးရဂတင်းသပွဲကလတ်ထိုင်းကစောင့်၍အိမ်တော်ပရိဘောဂတွေအပြည့်အစုံရှိတယ်။ ထမင် play play no je je းကိုတော့တရုတ်သေးသမားဖြစ်တဲ့အတိုင်းအနီးရှိကလားဆိုင်တဆိုင်မှာလာကပေး၍စားတောက်နေတယ်။စိုင်ပိတ်တဲ့နေ့တနေ့မှာမောင်လေးမောင်ဟငေစင်ကငွေချင်းဖြစ်သူစုံတောက် Inspector ကိုကြော်တင့်ထန်တွားရောက်တယ်။ကြော်တေဟာမောင်လေးမောင်ကိုဝမ်းပန်းတသာစီးချူနှုတ်ဆက်ပြီးနောက်နှစ်ယောက်ချင်းစကားပြောနိုင်မှုသူ့ရဲ့အလုတ်စပွဲနောက်ရှိအတွေးငန်းတို့ခေါ်သွားလေတယ်။ငွေချင်းနှစ်ယောက်တို့ဟာငေစင်ကအเจ้าကြီးကိုပြန်ပြောင်းစက်မြုပ်ပြန်ပြီးတော့ နောက်ဆုံးမလွှဲရှောင်းတာပဲချက်ကြီးအကျောင်းတို့လောက်လာခဲ့လေတယ်။မောင်ကျော်တင့ आ आ आ ်ဟာလေးခင်ကိုကျောင်းနေစင်းကပင်ချစ်ခင်လာခဲ့သူဖြစ်လို့အလွန်မင်းစိတ်ဝင်စားရရဲ့ရှိတော်တယ်။ငါလဲသူ့အကျောင်းကြားတယ်ကွ။အနောက်ပိုင်းရောက်ပြီးတော့ဟိုတယ်မှာစပွဲတို့လုပ်နေတယ်လို့လို့နောက်လူမိုက်တစ်ယောက်နဲ့ညာသွားတယ်လို့လို့ကြားတယ်။ငါလဲအနောက်ပိုင်းကိုအရောက်နေတော့တွေ့ပဲမတွေ့ရအောင်လေးမောင်။ငါနဲ့တွေ့ရင်သူဒီလိုမဖြစ်ရအောင် အေးပေါကွာငါလည်းမင်းနဲ့အတူနှောက်ကြတာကိုကွအဲ့ဒီတူနဲ့ရတဲ့အကောင်ဟာဒိုရွာကလူမိုက်ချက်ကြီးပေါ့ဒါနေစက်ပြောရအောင်မေးချက်ကြီးကဘယ်တော့ကဘယ်နေရာမှာဘလို့ပြုတ်မှုမျိုးတွေကျွလွန်ခဲ့တယ်သူ့အပေါင်းအသင်းတွေကဘယ်သူဘိနဲ့ကုတ်ကင်းတွေရွှေချောင်းမျိုးကိုဘယ်ကချလာပြီးတော့ဘသူကိုရောင်းနေဆိုတာတွေရက်ဆွေးနဲ့လေးခင်းကစောက်ကလေးတွေမှာမှတ်ထားတယ်ကွဒိုင်ယာကြီးစောက်ကလေးဒီစောက်ကလေးကဘယ်မှာလဲငါစီမှာရှိတယ်လီ မတိကင်းသူ့လက်ရည်နဲ့ငါစီကိုလက်တက်ပြီးတော့စားထိုက်ကနေပို့လိုက်တယ်။ဟုတ်လားလေးခင်ကစာကောင်းကောင်းတတ်တာပဲကွ့။မှတ်တမ်းရေးထားတယ်ဆိုတာသိပြီးတော့ညံပိုင်နာပဲဟဲ့။ဒီတော့ဒီမှတ်တမ်းစာအုပ်ကလေးရေးဘက်ကိုယောက်သွားရင်အေးအေးယူနိုင်သလား။ဒါအော်ဒီလိုကိုကွ့လူတယောက်အပြစ်ကျူးလို့နေဆိုတာထင်ရှားအောင်တီးတီးတန့်တန့်တတ်တည်အထင်အရှားရှိရမယ်။ထင်မြင်ချက်တို့မျော်လင့်ရုံကြည်ချက်တို့လောက်နေတော့မခိုင်လုံမှု လေမောင်ဟော့စိတ်ပြည့်တီဟန်ဖြင့်ဥကောင်းကိုဖြင်းင်းစွာခါလိုက်တယ်မဖြစ်သေးဘူးကိုယ်မဖြစ်သေးဘူးငါရဲလက်ထဲဒီစောက်အလိုက်တော့ချက်ချင်းဘာဖြစ်မလဲရဲကဒီလူတွေအလုံးကိုစုံစမ်းမယ်ဒီမတန်းတင်းမှလိမ့်စာပါတဲ့နေရာတွေကိုဝိုင်းရံထုတ်ပြီးတော့ရှာချင်းရှာမယ်ခိုင်လုံ ਨੇ တက်တည်အထုတ်ထားရင်ဖမ်းမယ်ဖမ်းပြီးတော့ဒီလူတွေဘာဖြစ်မလဲဒီမတန်းစအုပ်ကလေးဟာခိုင်လုံ ਨੇ တက်တည်ခံချက်ဖြစ်ကြောင်းရုံတော်ကယူဆရင် young tin ပြီးတော့တရားဆွဲမယ်ဒီတော့သူတို့ဘယ်လောက်လောက်အပြစ်ခံရမှာလဲ၅နှစ်၁၀နှစ်ဆိုပါတော့တတတကြုံဖြစ်ခြင်းလေးဖြစ်နိုင်နေဘယ်ပြောနိုင်မလဲဒီလောက်နေမကြေနပ်နိုင်သေးဘူးကြော်တင့်ညာချက်ကြီးဟာမင်းတို့ငါတို့အရွယ်ပဲရှိသေးတယ်မဟုတ်လားသူထောင်းကထွက်လာရင်ဒီလိုပဲသူဘိန်းခြောက်ရွှေချောင်းခိုးသွင်းမင်းကလေးတွေရောင်းစားသဘောမတူပဲနေဖြက်စီဒီလိုအလုံးမျိုးတွေရှောက်လောက်နေဥုံမာပဲတိုင်းပြီမှာဒီလိုစူးညောင်းခလှုပ်ဖြစ်တဲ့အကောင့်မျိုးကို သေးတဲ့အဖြစ်ပေးတဲ့လေစုံတော့မောင်ကျော်တိတ်ဟာလေးမောင်ရဲ့စကားတွေကြောင့်အံ့အားသင့်၍သွားတယ်ဒီလိုလဲမဟုတ်သေးဘူးလေးမောင်ရဲ့ဥပဒေရလည်းရှိသေးတာကိုကွမင်းဟောင်ငငယ်တုံးကပျော့ရွှဲစိတ်တကောင်တောင်မတတ်ဘူးတဲ့အကောင်စိတ်တဘောသားလေအင်မတန်နူးညံ့တဲ့အကောင်ဒါနဲ့မင်းအခုဒီလိုပြောတာငါတော့စဉ်းစားမရပါဘူးလေးမောင်ရဲ့ဥပဒေဥပဒေဘာဥပဒေလဲကြော်တင့်ရေချက်ကြီးတို့တေးရမယ် သူတေးရမယ်လို့ငါစိတ်ကိုဆုံးဖြတ်ပြီးမောင်ကျော်တင့်ကရှိခင်ကထအံ့အားသင့်လျက်နေပါအုံးကွမိဟာတရားဥပဒေကိုအပထားပြီးချက်ကြီးကိုမင်းကိုယ်တိုင်းပြက်တတ်မယ်လို့မင်းအခုပြောနေတာလားချက်ကြီးကလူပြီမာမနေတိုက်အောင်စိုးရွားတဲ့လူယောက်မှာတယောက်ဖျက်ပါစေသူ့ကိုတက်ပြင်းရင်လူတက်မှုဟာဥပဒေအရလူတက်မှုပဲကွငါတိပါတယ်ကွာဒီတက်ပေါ်ပြီးခိုင်လုံးနဲ့တတ်တေကန်တွေ့ရင်မင်းစီငါတစ်ခေါက်လာခဲ့ပါအုံးမေအေးအေး တခုတော့တတိထနော်လိမ္မော်ချက်ကြီးနဲ့အနောက်ပိုင်းကကလပ်ပိုင်ရှင်นี่ဟာလူချမ်းကြီးကွယ်နော်မိဟာဒီလူစားမဟုတ်ဘူးကြက်ကြက်တတိထမောင်လိမ္မော်ဟာနှစ်ညတိုင်တိုင်ချက်ကြီးအားလိုက်လံရှာဖွေတော်လေအရိတ်အယောက်မြောက်မတွေ့ရဘူးဒါပေမဲ့တတိယညမှာတော့ရှာဖွေရာကျိုးနက်လေဒီနေ့ညမှာမောင်လိမ္မော်ဟာအဲ့ဒီညအတွက်အခွေယူ၍အလုကခတ်စောစောစင်းခဲ့လေညစာကိုကြပြကြပြစားတောက်ပြီးနောက် အနောက်ဘက်သို့လာခဲ့ပြီးတည်ရင်အစအနရရ16လမ်းရှိတယုတ်ဟိုတယ်တစ်ခုရှေ့ကိုရောက်တဲ့အခါမော်တော်ကားအနောက်ကလေးတစ်စီးဟာဓာလဟိုစီဘက်ကဝင်လာပြီးတော့ဟိုတယ်ဆိုင်နဲ့မနီးမဝေးမှာရပ်ပြီးနောက်ကားပေါ်ကလူသုံးယောက်ဆင်းလာရာအလေမအယက်မြင့်မြင့်တုတ်တုတ်ခိုင်းခိုင်းတယုတ်ရဲ့မျက်နှာဟာချက်ကြီးနဲ့တူတယ်လို့ထင်မိတယ်။အခြားသူနှစ်ယောက်ဟာအုတ်ထုပ်ပြောတွေကိုမျက်စီများဖုံးလို့မတက်ဆောင်းကဘောင်းမီအနက် အင်းအနက်များကိုဝှက်ထားတယ်မောင်လေးမောင်ဟာမောင်ရိတ်တစ်ခုဟာစောင့်ကြည့်လေးရဲ့ရှိစဉ်အဲ့ဒီလူသုံးယောက်တို့ဟာဟိုတယ်ဆိုင်အတွင်းကိုဝင်သွားရာအလေးလူဟာချက်ကြီးဖြစ်ကြောင်းစင်တွဲမှာဓမီးရောင်နဲ့တိလိုက်ရတယ်ချက်ကြီးဟာရခေငါးထက်ဝှာ၍ကိုလုံးကိုပေါထွားဆိုင်လာတော့လေးជីကဲရဲ့မျက်လုံးကဲတူជីမြောင်း၍မငိမ့်တက်တော့မျက်လုံးမင်းနဲ့ထုထက်၍အပြင်းတို့ဘင်အမွှေးများထွက်နေသောမျက်ခုံးများ ਨੇ ရက်ဆက်စန်းကြုတ်တဲ့ဘဇက်အနီးအထားတို့ဟာ ချက်ကြီးဖြစ်ကြုံရုံမပွေမရှိဘူးမောင်လေးမောင်ဟာနောက်နှစ်ရက်မြောက်ဆက်လက်၍ထူဟိုတဲသို့အချိန်မှန်လာရောက်ကြည့်ရှုလျာချက်ကြီးနဲ့အဖော်နှစ်ယောက်ပါတယ်ကားနဲ့ကလေးကိုနေစီမင်းတွေ့ရတယ်နောက်ဆုံးနေ့မှာလေးမောင်ဟာဟိုတဲသို့ခဆောဆောရောက်လာပြီးတော့ဟိုတဲအတွင်းသို့ဝင်ပြီးနောက်ဘီယာတစ်ခွက်ကိုမှောင်၍တောက်ရင်းဇပွဲတို့တရုတ်ကလေးအားစုံစမ်းရာချက်ကြီးဟာအဲ့ဒီဟိုတဲပိုင်ရှင်နဲ့အဆုဆက်ပါတာနာဖြစ်တဲ့အကြောင်းဟိုတဲအပေါ်တတ်မှာ မြန်မာနယ်တရုတ်အမျိုးသမီးဇပွဲတော်တွေရှိတဲ့အကြောင်းသိရတယ်။အဲ့ဒီလိုနဲ့မောင်လေးမောင်ဟာဟိုတယ်ဆိုင်အမီနေတိုက်နံပါတ်ကိုမှတ်ယူခဲ့လေတယ်။နောက်တနေ့မှမောင်လေးမောင်ဟာမိတ်ဆွေတဦးထံကဓာတ်ပုံကင်မရာတစ်လုံးနှားပြီးတော့လေခင်းရဲ့တန်ယာยีဆောက်ကလေးတွေကအေးစိတဲ့ဆော်ရွက်တွေကိုဓာတ်ပုံရိုက်ကူးတယ်။အဲ့ဒီနောက်ဖလင်ကော်ပြားများကိုပန်ဆိုရန်ရှိဓာတ်ပုံတိုက်ကြီးတစ်တိုက်မှာစီးရီကော်ပီကူးစီတယ်။အဲ့ဒီလိုအတင့်ပြင်းစင်ပြီးတဲ့အခါ မောင်လေးမောင်ဟာချက်ကြီးထံအောက်ပါအတိုင်းစားတစားောင်းရေးလိတယ်မိစွေချစ်ကိုချက်ကြီးမိစွေကြီးတီကျွန်ုပ်နှင့်တကွကျွန်ုပ်ဤနှမဖြစ်သူလေးခင်ကိုပါငယ်ပေါင်းကြီးပေါ်များဖြစ်သည့်အတိုင်းကောင်းကောင်းကြီးမှတ်မိပါလိမ့်မည်အီစာခမားထံကိုရေးရသည်မှာလေးခင်ကမှတ်တမ်းစာအုပ်ကလေးတအုပ်ထားခဲ့သောကြောင့်ဖြစ်ပါသည်မှတ်တမ်းစာအုပ်ကလေးမှာယခုကျွန်ုပ်လက်သို့ရောက်ရှိနေပါပြီရှင်းမှတ်တမ်းစာအုပ်အတွင်မှစာမျက်နှာအချို့ကို ကပ်ပုံရိုက်ကူးပြီးလျင်ဤစာနှင့်အတူစာအိတ်သေးတွင်ထည့်ပေးလိုက်ပါသည်ရှင်းတပ်ပုံများ၌မိ쇠ကြီးဤနံမည်နှင့်တကွမောက်စိဆူသူဤနံမည်ပါတွေ့ရှိပါလိမ့်မည်ရှင်းမှတ်တမ်းစာအုပ်ကလေးကိုမိကိဒ်တို့လောက်ရမည်ဟုကျွန်ုံမဆုံးဖြတ်ရသည်ပါတက်ဆိုင်ရာအာနာဘယ်များတို့ပေးအပ်ရန်ကျွန်ုံမဝတ္တရားရှိသည်ဟုယူဆပါသည်ထို့သောဤကိဒ်တို့မပြုတ်လို့မီမိ쇠ကြီးနှင့်တွေ့ဆုံစကားပြောလိုပါသည်စာအုပ်ကလေးကိုရဲဘတ်တို့မပေးအပ်မီ ရှေပတ်တို့မပေးအပ်မီမိတ်ဆွေကြီးသည်ရှင်းအချက်အလက်များနှင့်ပတ်သက်၍ကျွန်ုပ်နှင့်ဆွေးနွေးလိုပါကအီစာရင်ပေါ်ပြပါရှိသောကျွန်ုပ်ဤအညှွန်အတိုင်းလိုက်နာစီလိုပါသည်လိုက်နာသည့်စူရ၌အညှွန်တွင်ပါရှိသည့်အတိုင်းတတဝေမတိန်တိတိကြကြပြက်ပြက်တာတာလိုက်နာစီလိုပါသည်ယခုလာမီတနင်္ခရွေနေ့ညနေ3:55မိနစ်တိတိအချိန်တွင်အောက်တွင်ရေးသားပေါ်ပြထားသောလိမ့်စာတွင်ပါရှိသည့်အိမ့်နှင့် ညနေချင်းဆိုင်တိုက်ဒုတိယတပ်အခန်းတော်လာစီလိုပါသည်လာတော့အခါတယောက်ထဲလာရပါမည်ကျွန်ုပ်ဤအိမ်ပရင်ပေါက်မှကျွန်ုပ်ဆောင်ကြည့်နေနိုင်သဖြင့်မိတ်ဆွေကြီးနှင့်အတူအချားသူများပါလာခဲ့တော့သူတို့အားအိမ်တွင်သူဝင်ကွင်းပြူမည်မဟုတ်ပါမိတ်ဆွေကြီးကိုလည်းယခုလာမည်တနင်္ဂနွေနေ့ညနေ3:15မိနစ်တိတိအချိန်မှလွဲ၍ဝင်ကွင်းမပြူပါမိတ်ဆွေကြီးအားထောင်း၍ဖမ်းလိမ့်မည်ဟုထိန်ကောင်းထိန်ပေမည်ထို့အချိန်၌ ကျွန်တော်မတရောက်သေးရှိနေပါမည်ထို့ပြင်လေကျွန်တော်မကျုံ့လီ၍ခွန်အားပလာနှင့်ပြည်စုံသူတရောက်မဟုတ်ကြောင်းမိတ်ဆွေအသိပင်ဖြစ်ပါသည်ထောင်းရွေဖန်းတည်ဟုထင်ရမှလည်းရဲဘတ်တို့တတိယမပေးမိမိတ်ဆွေကြီးကိုထောင်းရွေဖန်းရန်အကြောင်းမရှိပါအကယ်၍ယခုလာမီတနင်္ဂနွေနေ့ညနေ3:15မိနစ်တိတိအချိန်၌အထက်ဖော်ပြပါနေရာသို့မိတ်ဆွေကြီးမရောက်လာခဲ့သောရှင်ဒန်ယာယီစောက်ကလေးမှ၃ :00 ခွဲအတွင်း ခြေဘက်တို့ရောက်သွားပါတော့မီးရင်းကဲတို့ဆိုတော့မိတ်ဆွေကြီးနဲ့အတူဘုံမုတ်စိတ်သူဤအပေါင်းပါလူအလုံးလုံးမှာဖန်စီချင်းအပြည့်ပေးချင်းစသောဒုက္ခအပေါင်းနှင့်တွေ့ကြုံရတော့မီးမဟုတ်ပါလောလေးမောင်ကိုလေးမောင်ဟာစာရွက်ကိုအတေးချခောက်ပြီးနောက်ဓာတ်ပုံများနဲ့အတူစာအိတ်တစ်လုံးမှာထည့်ပြီးတော့ချက်ကြီးထန်သူဟိုတယ်ဆိုင်လေးစားနေစာတိုက်ကထည့်လိုက်တယ်။အဲ့ဒီနောက်သူနေသောအခန်းတော်နှင့်အင်းရှိတကားတော်ကို တော့တူများပြုတ်လုနေတယ်အဲ့ဒီအလုတ်တွေပြီးစီးတဲ့အခါစုံတော့ကိုကျော်တင့်ထန်းတို့တွားရောက်တယ်ဒီမှာတငယ်ချင်းမင်းပြောတဲ့အတိုင်မျောလင်းချက်တို့ထင်းမြေယူစားချက်တို့မဟုတ်ဘူးအခိုင်အလုံးတီးတန်တက်သေးခံချက်ရမယ်ဒီတော့ငါပြောတဲ့အတိုင်မင်းလုံးရင်နောက်တင်းကနွေနေမှာချက်ကြီးကိုဖမ်းနိုင်မယ်ကဲပြောပါအောင်ကွမောင်လေးမောင်ဟော်မိမိလုတ်ခဲတဲ့တော့တူတွေကိုစုံတော့ကိုကျော်တင့်အားပြေးအပ်တယ်အဲ့ဒီတော့ဆရွက်ကလေးတရွက်ပေါ်၌ လေစာတစ်ခုကိုရေးပြီးတော့ပေးပြန်တယ်ဒီမောင်ကွယ်จော့တင့်ရဲ့ဟောရာကဒကမာကြီးอ่ะတော့ဒီအငွေอ่ะအခန်းတော့ဒီတော့တွေเนี่ยမင်းဖွင့်ပြီးဝင်ဝင်မဲဒါပေမဲ့တစ်ခုတော့ရှိတယ်နောက်တင်းငွေတွေနေ့ည၃နိုင်ကွယ်တိတိมาအဲ့ဒီနေရာကိုမင်းရောက်ရမှာတက်မိနစ်မှာနောက်မကြရပါဘူးတက်မိနစ်လည်းမစောရပါဘူးจาလာတငွေချင်း송တော့กูจော့တင့်ဟာမောင်လေးမောင်ရဲ့အပြုတ်အမှုကိုအာအာတန်းလည်းရှိတယ်မင်းအကြံကဘယ်လိုလဲကွယ်မင်းဘာလုပ်မှာလဲ ချတိရနင်းနေရရအကောင်မဟုတ်ဘူးနို့တိတ်လဲတန်နေကောင်မင်းတရီသားလေးမောင်အီးကွေငါတိပါရဲအဲ့ဒီတော့မောင်လေးမောင်ရဲ့အစီအဆင်ဟာတနတ်တလက်ရအောင်ရှောက်ဖွေရန်ဖြစ်နေတယ်ဒါပေမဲ့ဥโบအောင်ကုံစုံဆိုင်နောက်ဖေးဘအဖိုးတန်ပြည့်စည်များထားတဲ့စတိုကန်ဘီယိုထဲမှာတင်ထားတယ်ရိုင်ဖဲတလက်နဲ့လေးတနတ်နှစ်လက်ကိုပြည့်၍တတိယမိတယ်အဲ့ဒီလိုနေအဲ့ဒီနေ့နေ့လယ်မှာညီအကိုတွေတဲမှာသဘောအကောင်ဆုံးဖြစ်တယ် ဦးဘအောင်တန်းချင်းကပ်ပြီးတော့အခုလာမယ့်တနင်္ဂနွေနေ့မှာမိဆွေတဦးနေထောင်းကျံပတ်တို့အမဲလိုက်သွားလို့တဲ့ဖြင့်ရိုင်းဖဲတလက်ကိုငှားရမ်းမမိအเจ้าနဲ့ပြောဆိုတယ်။ဒါပေမဲ့ဦးဘအောင်ကညနေသားနဲ့အောင်မင်းမင်းကရိုင်းဖဲများပြစ်မလို့လားရိုင်းဖဲဆိုတာไก่တက်မှဖြစ်တာကွပြီးတော့မင်းမှာ license လည်းရှိတာမဟုတ်ဘူးကျွန်တော်ပြစ်တတ်ပါတယ်ဆရာတစ်တော့ပတ်မှာတောလိုက်ဆိုင်ကြီးလှုပ်တုံးကရိုင်းဖဲไก่မူပါတယ်မဖြစ်ပါဘူးကွမဖြစ်ပါဘူး မင်းကစိတ်မချဘူးပြီးတော့လိုက်စဲမရှိပဲနဲ့ကုန်လို့ကိစ္စများနေပါအောင်မေမောင်လေးမောင်ဟာတဏှာရရှိရတဲ့အတွက်အခက်ကြုံရနေတော့မေဘလို့ပဲဖြစ်ဖြစ်မိမိအကြအစီအတ်အတွက်တဏှာတက်လက်ရအောင်ရှောင်ဖေးရမှာဖြစ်တယ်။တရားတော်နီလန်းဖြစ်မရရင်မတရားတော်နီလန်းနဲ့ရှောင်ဖေးရပါတော့မေအဲ့ဒီလိုနဲ့လိင်လေပြောဆိုရမရတဲ့အခါခိုးရွေရှူရတော့မှာဖြစ်လို့ကံနှစ်ပါးကိုမကျူးလွန်ခြင်းပဲလေကျူးလွန်ရပါတော့မေအဲ့ဒီလိုနဲ့တောက်ကြณี စာထည့်ပြီးသည့်နောက်နှစ်ရက်မြောက်အကြာမှာမောင်လေးမောင်နှဆိုင်အတွင်မှမိမိ၏နေစဉ်လှုပ်ရုပ်လှုပ်ဆင်ဖြစ်တဲ့အလုပ်တွေကိုလုပ်ကိုင်းလျက်ရှိစီ။ဘောင်းမီအနက်ဝိ၍အုတ်ထုပ်အပျော်များကိုစောင်းထားတဲ့အတက်လေး၄0 50ခန်းရှိလူကြီးနှစ်ယောက်တို့ဟာစိုက်နှင်းတို့ဝင်လာပြီးနောက်ဆက်ပြတတောင်းနဲ့ပေါင်မုတ်တလုံးအလူရှိချောင်းပြောနေတယ်။အဲ့ဒီလူနှစ်ယောက်အနက်တယောက်ဟာမောင်လေးမောင်ရဲ့တီးကွေးတဲ့ကိုလုံးကိုဘန်ကိုအကဲခတ်တဲ့ဟန်နဲ့ကြည့်ပြီး အတံငယ်ဥကောင်းကိုညံ့ွေပြုံးလိုက်တယ်။အချားတယောက်ကတော့ဆက်ပြတောင်းတဲ့ပအောင်မုံကိုအသက်40-50ခန့်ရှိလူကြီးနှစ်ယောက်တို့ဟာစိုက်တွင်းသူဝင်လာပြီးနောက်ဆက်ပြတတောင်းတဲ့ပအောင်မုံတစ်လုံးအလိုရှိကြောင်းပြောတယ်။အဲဒီလူနှစ်ယောက်အနံ့တယောက်ဟာမောင်လေးမောင်ကြီးတေးကွေးတဲ့ကိုလုံးကိုကိုပံကိုအကဲခတ်တဲ့ဟန်နဲ့ကြည့်ပြီးတော့အတံငယ်ဥကောင်းကိုညံ့ွေပြုံးလိုက်တယ်။အချားတယောက်ကတော့ဆက်ပြတောင်းတဲ့ပအောင်မုံကိုတဝက်စီဓာတ်နဲ့ချမ်း၍ပေးရန်ပြောတော့ မောင်လေးမောင်ဟာအဲ့ဒီလူတွေရဲ့ဒူးဆန် आ आ းတဲ့အချင်းยาကိုကြိပ်ပြီးခနာကြောင်များအံ့အားသင့်နေရဲ့ရှိနေတယ်။အဲ့ဒီသူတွေကိုမိမိရခိုင်ကမြင်ဘူးကြောင်ထိုအခါမှတတိယလာတဲ့အဲ့ဒီသူနှစ်ယောက်ဟာချက်ကြီးနဲ့အတူကားနက်ကလေးနဲ့တရုတ်ဟိုတယ်သို့လိုက်ပါလာတဲ့သူနှစ်ယောက်နဲ့တွေ့နေတယ်။မောင်လေးမောင်ဟာဆက်ပြခဲကိုလှီးဖို့အနီးမှာဓာတ်အเต็มမရှိလို့လိုက်လန်းရှာဖွေမီပြုစဉ်လူကြီးတယောက်ဟာအင်ကြီးအိတ်အတွင်းကအယိုးတမိုက်ခန့်ရှိ မောင်းချဓာကြီးတချောင်းကိုထုတ်လိုက်ပြီးတော့ဖြောင်းခင်းအမြောင်ဖြွင့်လိုက်ပြီးကဲကိုယ်ရှာမနေပါနဲ့တော့ငါ့မှာဓာပါပါပါတယ်ဟော်ရီလို့ဟော်ရီလို့လှီးရတယ်กว่าမှတ်ထားမောင်လေးမောင်ဟာအန်အာတင်းုံမြောင်မကကြောက်ရွံ့ပင်လာတော့၏အဲ့ဒီနေရာမှာဥပုတောင်ထိုင်သောသပွဲနေအတန်ငယ်ဝေးသဖြင့်ဥပုတောင်မမြင်မှုဟဲ့တန်ငယ်မင်းနံမရလေးမောင်နေလာဟုတ်ပါ रे ခမနေပါအောင်အခုလာမဲ့တနင်္ဂနွေနေ့မှာ လူတယောက်နဲ့တွေ့ဖို့ချင်းသားတွေမဟုတ်လားညနေ3:15မိနစ်မှာလीဒီလူဟောကောင်းကောင်းမွန်မွန်စကားပြောလိုက်ပါကြွဲ့သူလိုကျင်လာရှင့်ပေးလိုက်ပါတို့နှစ်ယောက်ကအပြင်းအဆိုင်နေမှာကြွဲ့လူကြီးဟာမောင်းချတာကိုပြန်၍ပြေးလိုက်ပြီးတော့အိတ်သေးတူလှင်မြစွာပြန်၍ထဲလိုက်တယ်အဲ့ဒီလူဟောကောင်းကောင်းမွန်မွန်ကြည့်ပြောတော့ကိုင်တို့သွားမယ်အဲ့ဒီတော့လူကြီးနှစ်ယောက်ဟာပတ်စံကိုပြည့်၍ပြီးခဲ့ပြီးတော့နောက်တော့မြပြန်၍လှဲမကြည့်ပဲစိုင်နင်းမှာလှင်မြစွာထွက်သွားနေတယ် တဲ့ငင်ငွေနေကိုရောက်တဲ့အခါမနစာစားတောက်ပြီးတဲ့အချိန်မှာမောင်လေးမောင်ဟာလမ်းကိုဖြတ်ကူးခဲ့ပြီးတော့ဆိုင်ရှီတကားကိုဖြွင့်၍ဝင်ခဲ့ပြီးအတွင်းကမင်းနှုတ်ချလိုက်တယ်အနီးပတ်ဝန်းကျင်မှာလူတွေဟာဆိုင်တကားဖြွင့်တာကိုမြင်ရပေမယ့်မောင်လေးမောင်ဟာအဲ့ဒီဆိုင်မှာအလုအလုနေသူတစ်ယောက်ဖြစ်ကြောင်းသိတဲ့အခါကြည့်ယူမဖြူကြဘူးမောင်လေးမောင်ဟာအလဲတကားကိုဖြွင့်ပြီးနောက်ပြီးဆောင်းကိုရောက်တဲ့အခါစတိုကန်းကိုဖြွင့်မြန်းနေတနက်တွေထဲတဲ့ဘီယိုတော့ဟာ မိမိအားပေးထားသောတော်ရွှဲမှာမပါသဖြင့်မောင်လေးမောင်ဟာတော်ကလေးောက်ချိတ်သည့်ဂွင်းပတ်မှာပတ်တာကိုဝတ်ဦးလေးတချောင်းနဲ့ဖြုတ်ပြီးတော့ရိုင်ဖယ်တနက်ကိုရှူ၍ရမ်းတောင်းတတ္တာတဲမှာရမ်းတောင်းတတောင်းကိုထုတ်ယူတယ်။သူအလိုရှိသည်မှာလဲတတောင်းငါဖြစ်တယ်။တနက်ကိုယူပြီးတဲ့အခါတနက်နေရာမှာလိမ့်ခင်းရဲ့ဒန်ယာကြီးမှတ်တမ်းစာအုပ်ကလေးကိုထားခဲ့တယ်။အဲ့ဒီနေရာမှာကောင်းစွာလုံခြုံသောနေရာဖြစ်နေတယ်။မောင်လေးမောင်ဟာတနက်ကိုကိုယ်တိုင်မပစ်ဘူးတော်လေ တက်တော့ဝင်တောက်ထံမှတောလိုက်စေရတဲ့ရောက်အဖြစ်နဲ့အလုံးလုတ်စင်ကဝင်တောက်ရဲ့အမဲလိုက်တနတ်ကိုမကြခဏဖြုတ်ခါတိုက်ချွပေးမှုသဖြင့်နားလေလေဒီအဲ့ဒီလိုနဲ့တနတ်ထင်းနဲ့ပြောင်းများအချားအစိပ်အပိုင်းများကိုတခုစီဖြုတ်ပြီးတော့ဆက်ကိုအထုတစ်ချက်နဲ့ထုတ်လေတယ်။တဖန်ဘီယိုကိုတောကလောက်ပြန်၍တက်ခဲ့ပြီးတော့ခြီယာလက်ရရတွေကိုဖြတ်ခဲ့ပြီးအထုကိုပိုက်ခါဆိုင်ပင်တို့ထွက်ခဲ့တယ်။ဆိုင်ပင်ကိုရောက်တဲ့အခါတကားကိုတောက်ခတ်ပြီးတော့ အိမ်ပတ်တို့တဖန်ပြန်၍ကုခဲ့လေတဲ့အိမ်တို့ရောက်တဲ့အခါအထုပ်ကိုဖြိပ်ပြီးတနတ်ကိုနေသားတကျပြန်၍တက်ပြီးတော့ပင်းင်းပေါအနည်းရှိတောင်းတောင်းမှာကလကအကွဲမှာထောင်း၍ထားလိုက်တယ်။အဲ့ဒီနောက်ကန်ငါးပေါကိုလုံချုံဖို့မိမိအားတရားပြ၍စုံးမအော်ဟရပေးလို့ရှိတယ်။ဆီရော်ဦးစန်တိမာရဲ့ဓပ်ပုံလေးကိုအန်ဆွဲတခုအတွင်းကထုတ်၍ကြည်ရှုလျက်ရှိလေတယ်။အချိန်ကာဆနေနာရင်မိနဲ့30ရှိခဲ့လေပြီ။ ၃နာရီ၁၀မိနစ်မျှရှိတော့အခါမောင်လီမောင်ဟာမိမိရှိဇဝဲပေါ်မှာတင်ထားတဲ့နှိုးဆန်나ရီကလေးကိုတစ်ချက်မျှလှမ်း၍ကြိလိုက်တယ်။အဲ့ဒီနောက်ဆီယာတော်ရဲ့ဓားပုံကိုအန်ဆွဲအတွင်းတို့ပြန်၍တွန်းလိုက်ပြီးတော့ပရင်းပေါက်ကနေလမ်းဘတ်တို့ကြိလိုက်တယ်။မိမိအိမ်နဲ့ไก่90ကအကွာမှာအနဲ့ယောင်ကာလီတစီဟာခပ်ပြေးပြေးမောင်းလာတာကိုမြင်လိုက်ရတယ်။ကားလိုက်ကလေးဟာလမ်းဘေးလူရှင်းတဲ့တနေရာကိုဆုတ်၍ရှက်ပြီးနောက်ကားတွေကလူသုံးယောက်ဆင်းလာတယ်။ တယောက်ဟာချက်ကြီးဖြစ်ပြီးအခြားနှစ်ယောက်ဟာအုတ်ထုပ်ပြောများ쌓ထားသော tủ ရေတက်တော်ဆောင်တွင်ဖြစ်နေတယ်။ကားကလေးဟာဥပိုးအောင်ကုမ္ပဏီစင်ဝင်ရှိမှထိုးပြီးတော့ရက်လိုက်တယ်။မောင်လေးမောင်ဟာအဲ့ဒီအချင်းအရာတွေကိုပတင်းပေါက်ခန်းစီနောက်ကွယ်ကချောင်းမြောင်းကြည့်နေလို့ကောင်းစွာမြင်ရတာကြောင့်တစ်ချက်ပြုံးလိုက်တယ်။ချက်ကြီးဟာတယောက်တည်းမလောင်းသဖြင့် tủ ရေတက်တော်ဆောင်တွင်ခေါ်လာဟန်တူတယ်။ချက်ကြီးဟာကားပေါ်ကဆင်းပြီးတော့ tủ ရေတက်တော်ဆောင်နှစ်ယောက်နဲ့ တဆုံドドーーးတရာတီတိုပြーーーーေーーーーーာဆိုလေးရဲーー့ရှランランိရာမှာတယောက်တဲ့ကားစီတို့တော်ရွေ쌓နေပြီးနောက်အချားတယောက်ဟာလန်းကိုဖြဲ့၍ကူလာနေတယ်။အဲ့ဒီနောက်ချက်ကြီးဟာတိုက်ပေါ်တို့တယောက်တဲ့တက်လာတာကိုမောင်လေးမောင်မြင်ရတယ်။အဲ့ဒီလိုနဲ့မောင်လေးမောင်ဟာမိမိအခန်းတကားကိုဖွှင့်ပြီးတော့အတန်ငယ်ဟွေထားလိုက်ပြီးနောက်ကလတ်တိုင်းမှာအင်ဒရီမပြတ်ပြန်ပြီးတော့ထိုင်နေတယ်။ခန်းစီနောက်မှာဟွက်၍ထောင်းထားတဲ့ राइ ဖယ်တနက်ကတော့ကောင်းစွာလတ်လန်း၍မှီနေတယ်။ အချိန်မှ3:15မိနစ်တိတိရှိပြီ။မောင်လေးမောင်ဟာအပြင်မှာတကားခောက်တံကိုကြားရတဲ့ဝင်ခဲ့လေဗျာကိုချက်ကြီးကျုပ်တယောက်ထဲပါဗျာ။ချက်ကြီးဟာအခန်းတွင်းသို့ဝင်လာရာသူ့ရဲ့ကိုမတကားပေါက်ပြေလူမတက်ရှိ၍အရက်ဟာလဲ9ပြီ၁လက်မထက်နေမီမဟုတ်ဘူး။သူဟာခြေလန်းကျဲကျဲကြီးနဲ့မောင်လေးမောင်ထိုင်နေသောစပွဲရှိရာသို့လှမ်း၍လာခဲ့လေတယ်။သူဟာတစုံတရာမပြောမဆိုဘဲမောင်လေးမောင်ရဲ့ပခုံးကို ကျန်းတန်းစွာကန်၍မလိုက်ပြီးတော့အင်းကြီးအိမ်မ ्या ကိုလက်နဲ့စမ်းတန်ရှာဖွေတယ်။ကလက်ထိုင်းနောက်ကိုလှမ်းကြည့်ပြီးတော့အနိရှိမတ်ရက်ဘီယိုတကားများကိုဖြွင့်ပြီးတော့ကြည်တယ်။အိယာကတင်းအောက်ကိုပဲငုံ့၍ကြည်တယ်။ဒါပေမဲ့ဘသူကမှမတွေ့မမြင်ရတာကြောင့်ဒါပေမဲ့ဘသူကမှမတွေ့မမြင်ရတာကြောင့်ကြည်နဲ့တော့ဟန်နေ။မောင်လေးမောင်ရဲ့မျက်နှချင်းဆိုင်ကလက်ထိုင်းတလုံးမော်တို့ထိုင်ချလိုက်လေတယ်။အဲ့ဒီနောက်မောင်လေးမောင်ရဲ့မျက်နှာကို မလေးမခန့်ကြည့်ကပြုံးပြပြရီမောလိုက်တယ်မင်းမတရားྱི་ရှိတယ်ဆိုဘယ်မှာလဲမင်းဘလောက်လို့ကျင်တယ်လေဒီမှာမရှိဘူးတဏီယာမှာဟွက်ထားတယ်အဲ့ဒီနေရာကကျုပ်တယောက်တည်းတိတာပဲဒါပေမဲ့ဒီစာအုပ်ကလေးရင်အရာရှိတွေလက်ထဲကျုပ်မပေးနိုင်အောင်ခမ ्या ကာကွယ်နိုင်တယ်ဒီမှာကိုချက်ကြီးခမ ्या နဲ့ကျုပ်နဲ့နားလည်မှုထားပြီးပွင်ပွင်လင်းလင်းပြောကြရအောင်မြကျုပ်လက်တစ်ဖက်မတမ်းမဲဖြစ်နေတာဟာငငယ်တုန်းက ခင်ဗျားလိန်ချိုးထားခဲ့တဲ့ဒံမေကျုပ်နှနှောင်းနေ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 တာလေခင်ဗျားလက်သေးချက်ပဲဒါရီတွေမကတိဘူးအခုကြီးလာတော့ကျုံမမကိုယူတယ်ယူလာထားလိုက်အောင်စကားမဆုံးမီကြားဖြတ်၍တော်ပါဗျာချီချောက်ကိုရေမနူးစမ်းမာနဲ့ဒီမှာကိုချက်ကြီးခင်ဗျားနာတာတယောက်တည်းမဟုတ်ဘူးတတ်တော်ဆောင်တွေကအောက်မှနေရစ်တယ်ဆိုတာကြုံသိတယ်ဒါပေမဲ့ကျုပ်ကိုလဲခင်ဗျားပြန်မေးမစွိုင်းနိုင်ဘူးတလုံးလူစီကားတဲ့လမကြီးမှာ เจ้ากูก็น่ะกลิสิย่าอ๋อขะมยซ้วยမခေါ်နိုင်မူใกล้냐ခမยစာအုပ်အတော့ငွေဘလောက်လိုချင်တယ်လဲဆိုတာဒါပြောစမ်းပါနေအောင်ခမ ्या ဟိုကျုပ်ပထမပြောစရာရှိသေးတယ်အဖိုးတော်တန်းနေသံဃာမဟုတ်ပါဘူးခမ ्या နှမကသူရေးထားတဲ့စာကိုဘယ်နှင်းနဲ့မရဲဘက်ကရုံမှာမဟုတ်ဘူးဒါဗိမဲ့ကျုပ်တို့ကိုမေးလာ мян လာ ਨੇ ဒုက္ခတော့ပေးခြင်းပေးမပေါ့အဲ့ဒီဒုက္ခကိုမခံခြင်းလို့ကျုပ်တို့စေရမုတ်စိတ်က ನೇ ನೇ ပပတော့ပေးပါလိမ့်မယ် မောင်လီမောင်ဟာဇဝဲဘော်ကဇဝဲတေနာယီကိုမတိမတာစောင်းရွေကြည့်လိုက်တယ်။အချိန်မှာ3:23မိနစ်ရှိနေပြီ။ကိုကျော်တင့်ရောက်လာဖို့15မိနစ်အချိန်ပေးခဲ့ဒီမှာများလွန်လာတယ်။7မိနစ်ပေးရင်လုံလောက်ပြီ။အချိန်ကိုမိနစ်အနည်းငယ်များဆွဲရမည်။အဲ့ဒီလိုနဲ့သူဟာစာအုပ်ကလေးအတွတ်တံမိုးဖြတ်ဖို့စဉ်းစားနေတဲ့ကဲ့သို့အတန်ကြာတဲ့အခါမောင်လီမောင်ဟာဥကောင်းကိုစက်ခနဲခါလိုက်ပြီးနောက်ကြောက်ငွေမလို့ခြင်းမှုကိုချက်ကြီး ကမြအပြစ်ရအောင်ကျုတ်တက်သေးပြရမယ်တက်သေးကံလုံလောက်လို့ခမားကျိုးစင်တက်ရရင်တော်ပြီချက်ကြီးရဲ့မျက်နှာမှာရေကနေဖြည့်ရွီသွားတယ်အမောင်ငါကဘာဖြစ်လို့ကျိုးစင်တက်ရမှလဲဟွခွေးမာတာချက်ကြီးဟာသူ့ထိုင်နေတဲ့ကလတ်ထိုင်ကိုနောက်သို့ဆောင့်၍တုံးလိုက်ပြီးတော့နေရောင်မှဖြတ်ခနဲထားလိုက်တယ်မောင်လေးမောင်ကတော့အနေငယ်မြအင်တရီမပြတ်ဘူးဒါပေမဲ့သူ့ရဲ့လက်ထဲမှာ राइ ဖယ်တစ်လက်သည်မျက်နှေပြလိုက်သကဲ့သို့ရုတ်တရက်ပေါ်လာတယ် မောင်လေးမောင်ဟာချက်ကြီးရဲ့ရင်ဝါสีတို့တဲ့တဲ့ချိန်လိုက်တယ်3:26မိနစ်ရှိပြီအနားမကက်နဲ့ရန်အောင်ထိုးထားတယ်ထိုင်မှာကလထိုင်မောင်မာပြန်ထိုင်ချက်ကြီးကကလထိုင်မောင်မာပြန်ပြီးတော့ထိုင်လိုက်တယ်ခွေးမာသားငါ့ကိုတပတ်ရိုက်တာပေါ့လေဒီမဲ့ကိုချက်ကြီးကျောက်ခမ iao ကိုတပတ်ရိုက်တာမဟုတ်ပါဘူးကျောက်ဂရိထားတဲ့အတိုင်းဖြစ်စီမယ်ပေါ့ကျောက်ကလူတယောက်ကိုတတ်ဝန်တာမဟုတ်ပါဘူး3:29မိနစ်ရှိပြီမောင်လေးမောင်ဟာဖွင့်ရီထားတဲ့ပရင်ပေါက်က လမ်းပတ်သူမျှောကြည့်လိုက်တယ်ကားနဲ့ကလေးမဥပိုးအောင် company ရှိပေါ်တီကိုအောင်အနီးမှာရပ်လျက်ရှိရာအထုတ်ပြောတဲ့လူကြီးဟာလဲကားအနီးမှာပင်မောင်ကျော်တေဟာကားအနီးမှာလမ်းကိုဖြတ်ခါလာနေပါပြီဒါပေမဲ့သူ့ရဲ့ချီလန်းတွေဟာနှီးကွေလှသဖြင့်မောင်လေးမောင်မဆိတ်သေးတွင်မချိမရဲဖြစ်နေတယ်အချိန်ကိုအနေငယ်မျှဆွဲရပါဦးမီဒီမှာကိုချက်ကြီးကျုပ်အခုပဲဒီတကားထွက်သွားမယ် now ဒန်ယာီစာအုပ်ကလေးတွောอยู่ပြီးရဲဘက်ကိုတခါတည်းအတ်လိုက်တော့မင်းဒီတော့ခမောင်ကိုတားဖို့နီးလန်းတစ်ခုပဲရှိသေးချုပ်ကိုတက်ပြီးတော့ကောင်းပြီအဲ့ဒီအချိန်မှစုံတော့မောင်ကျော်တင့်ဟာအိမ်ရှေ့ကိုရောက်ရီလာပြီသူဟာအိတ်ထဲကစာရွက်ကလေးတစ်ရွက်ကိုထုတ်ကါတိုင်နာမတ်ကို깟ကြည့်လိုက်ရရှိသေးအဲ့ဒီနောက်အောက်ထပ်လှေကားအနီးတိုက်ပေါ်ကိုတက်လာနေတယ်မောင်လီမောင်ဟွားကလက်ထိုင်းကထားပြီးတော့အခန်းကိုဖြတ်ခါတကော့ပေါက်စီကိုတွားလိုက်တယ်အဲ့ဒီအချိန်မှလှေကားကတက်လာတဲ့ မောင်ကျော်တည့်ရဲ့ခြည်တံကိုပင်ကြားရလိမ့်ပြီးမောင်လီမောင်ဟာတနတ်ကိုချက်ကြီးရဲ့ပေါမောတို့ရုတ်တရက်ပြစ်တင်ပေးလိုက်တယ်။ခလုတ်ပိတ်ထားတယ်ခမည်းပြက်လို့မရသေးဘူးအဖူကလေးညာဘက်ကိုတွန်းလိုက်အေးဟုတ်ပြီကဲကျုပ်သွားတော့မယ်ကိုချက်ကြီးဒါဟာခမည်းပြရဲ့နောက်ဆုံးအခွင့်အရေးပဲမောင်လီမောင်ဟာပြောပြောဆိုဆိုနဲ့တက္ကမလက်ကင်ပုကိုလှမ်း၍ကင်လိုက်ပြီးနောက်ကဲပြစ်လိရဲထဏာကိုကျုပ်သွားတော့မယ်ကျုပ်ကိုမပြစ်ရင်ဒီစာအုပ်ကလေး ဘယ်မှာရှိတယ်ဆိုတာအခုရဲဟောသွားပြောမြေချက်ကြီးဟာရိုင်ဖဲကိုမြှောက်ယူလေးမောင်ရဲ့ရှင်ဝါကိုချိန်လိုက်တယ်ကိုကျော်တင့်ဟာအခန်းစီတို့ဝရနာမရှောက်၍လာနေပြီမောင်လေးမောင်ဟာတကားလက်ကိုင်းကိုလှည့်၍ဖွင့်ကာချက်ကြီးကိုခ먀 ओं နှုတ်ဆက်တာပဲကင်ကျုတ်သွားမြေအဲ့ဒီခဏ၌ဒိန်ခနေမြည်တော့အတန်ကြီးဟာအခန်းအတွင်းမှာစုညံသွားပြီတော့တိုက်နှိုင်းရမ်းများစီတို့ပဲ့တင်ထက်၍သွားနေတယ်မောင်လေးမောင်ဟာကျမ်းမော်တို့ပုံလေးရတာလဲချာသွားနေတယ် သူများအတက်ကိုမတက်ရက်တော့မောင်လေးမောင်ဟာစကန့်60မြှောက်အသက်ရှင်လျက်ရှိသေးတယ်။အဲ့ဒီအချိန်အတွင်းသူဟာတကားမှ၆လုံးမြုပ်ဂံ့ွေဝင်လာတဲ့စုံတော့ကိုကျော်တင့်ကို၎င်းနောက်တစ်ချက်ထပ်၍ပြည့်ရန်ကြိုးစားသေးတယ်။လူစိုးချက်ကြီးကိုကိုကျော်တင့်ကဖမ်းဆီးလိုက်ပြီးတော့၎င်းမြင်ရတယ်။ကိုကျော်တင့်ဟာမောင်လေးမောင်ရဲ့ရှင်ဝါကိုလက်တစ်ဖက်နဲ့အသာအယာဖိထားပြီးတော့နားနားသို့ကဲ့၍မင်းကိုဒီအကောင်ကပြက်လိုက်တာငါတတ်အပ်မြင်ရတယ်။ တီထက်လုံလောက်တဲ့တတ်တေကံတော့မရှိဘူးဒီတော့သူတော်ကောင်းတယောက်ကိုတတ်တဲ့လူဟာလဲပင်းမ <laughs> ှာကြိုးကွင်းဆုပ်ပြီးတေးရမယ်မုတ်ချပဲစိတ်ချတငယ်ချင်းစိတ်ချလို့ပြောလိုက်တယ်။မောင်လေးမောင်ဟာကိုချော်တင်ပြောတာကိုနားလေတဲ့ဟန်နဲ့အတက်မထွမ့်မီသူ့ရဲ့နှက်ခမ်းပေါ်မှာပြုံယောင်ကလေးများတန်း၍တွားနေတောလေးတဲ့ဟုတ်ကဲ့ပါရှင်ဒီနေ့ကျွန်တော်တို့ရဲ့အချမ်းမြမြ YouTube Channel ရာနဲ့တင်ဆက်ပေးခဲ့တဲ့စာရေးဆရာတကုံရှေးများရေးသားထားသည့်စမ်းချေသောကလေးစာ ဇလံအစအဆုံးတင်ဆက်မှုဒီမရင်ပြီးဆုံးသွားပြီဖြစ်ပါပြီစိတ်ဝင်စားပွဲကကောင်းတဲ့ဇလံကောင်းများစွာနဲ့ပရိသတ်ကြီးနဲ့ကျမတို့ပြောင်းလဲဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်